အားလုံးပဲမင်္ဂလာပါရှင်ဒီနေ့ဖတ်ပြပေးခြင်းတဲ့ဝိထုတိုလီရဲ့စာအုပ်နာမည်ကတော့ဆရာမြတန်တင်ရဲ့ဘုရားသခင်သို့ပေးစာပဲဖြစ်ပါတယ်ဆရာကိုကျေးဇူးတင်ပါတယ်ရှင်ဘုရားသခင်သို့ပေးစာတောင်ကြားထဲတွင်တလုံးသေးတာရှိသောအိမ်သည်ခနှိမ့်နှိမ့်တောင်ကျောကလေးတစ်ခုထိတ်တွင်ရှိနေပါတယ်တောင်ပေါ်မှစီးကြည့်လိုက်ရင်မြင့်အိမ်နောက်တော်အချင်အိမ်နောက်ပြောင်းပွင့်နေဖူးဖွေးလုံအောင်ပွင့်နေသည့်ပြောင်းခင်းကိုလည်းမြင်တွေ့ရမှာဖြစ်ပါတယ်ကြည့်လိုက်ရင်အမဲလိုပင်အထွက်ကောင်းမြေပုံပေါ်နေပါတယ်မြေကြီးကလူသည့်နေရာမှာမူရည်တာဖြစ်သည်အနည်းဆုံးတစ်ပြိုင်တစ်ပြိုင်တော့ကြားလိုက်ရင်လုံလောက်ပြီးသူ့ရာတော့အကြောင်းကိုကောင်းကောင်းတိတိလင်းချိုသည့်ဘာမှမလုပ်ဘဲအရှိမမြောက်ဘက်သို့မိုးကောင်းကင်ကိုသာမျှော်ကြည့်နေပါတော့တယ်မိမရေမိုးကတော့တမကြီးရွာတော့မယ်ထင်နေကွာညစာဆိုင်ရန်ခုခက်ပြင်ဆင်နေတော့သူမိမကဟုတ်ပါတော့ဖျားမတာပေါ့တာကြီးမြမရာရဲတွင်အလုလုံနေကြပြီးတန်းငယ်မြမအိမ်ကြီးတွင်ကစားနေကြပါတယ်ကေလာကြဟေးထမင်းစားမယ်သူတို့ထမင်းစားနေစဉ်အတွင်လင်းချုပ်ပြောသည့်အတိုင်းမိုးသည့်မိုးပေါက်ကြီးများသည့်တဖြုံဖြုံကျလာပါသည်အရှိမြောက်တော့ကောင်းကင်နေမူတိမ်တောင်တိမ်လီကြီးများသည့်တရွေ့ရွေ့လာလီပြီးလေသည်လန်းဆန်း၍ခြုံမွေးနေပါသည်အရှင်ရောင်ကြသည်နွားချံသူကိစ္စတစ်ခုရှိပုံမျိုးဖြင့်ထွက်သွားပါတော့သည်သူရရင်ဘာကိစ္စမှမရှိပါသူကိုယ်ပေါ်သို့မိုးသည်မိုးပေါက်များကျသည်ကိုအယတာခံရတာဖြစ်ပါသည်ပြန်လာသည့်ခါရင်သူကမိုးပေါက်ကကျတာတွေကမိုးသည်မိုးပေါက်တွေမဟုတ်ဘူးကွရွှေမိုးငွေမိုးတွေမိုးဆက်ကြီးကြီးတွေကဆစ်ပြားစီလောက်ရှိပြီးမိုးဆက်တိတိတွေကငါးပြားစီလောက်ရှိတယ်ကွသူဒီမိုးဆက်ကလေးကကြီးတဲ့တွင်ပန်းနူတဝေဝေဖြစ်နေသောပြောင်းခင်းကိုကြည်နူးစွာလှမ်းကြည့်နေပါသည်ထိုစဉ်လေးခက်ပြင်းပြင်းကျလာပြီးလေပြင်းနှင့်အတူကြီးမားသောမူသည်များကျလာသည်ထိုမူသည်များကမှတကယ့်ရွှေကြောင်းငွေစားနှင့်တူချင်းဖြစ်သည်ကလေးများသည်မိုးရီထဲတွင်ပြေးလွကမူသည်များကောက်နေကြသည်မူသည်တွေကတိတ်များရင်မကောင်းဘူးဟိတော်ဖို့ကောင်းမည်ထင်နေဟုယောက်ျားကမူသည်ကိုကြည့်ရင်အလန့်တကြားပြောလိုက်ပြီးတို့ရရင်မူသည်များသည်ရမသွားပါအင်ခေါမိုးပေါ်တစ်ပင်ပေါ်များရာရောပေါ်တောင်ကျောပေါ်တောင်ကျားပေါ်တို့တနအီခဲများစက်တိုက်ကြနေသည်ရာရောတစ်ခုလုံးနှင့်စားနှင့်ပထားသည့်တပွဲဖွေးနေတော့သည်တစ်ပင်ပေါ်တွင်တည့်ရတွေမရှိတော့ပါပြောင်းနေတွေလည်းပြက်ကုန်ပြီပြောင်းပွင့်တွေလည်းကျွေကုန်ပြီလင်းချိုသည်ဝဲနေရေမဆုံးဖြစ်နေသည်မူသည်မုန်တိုင်းဆွဲသားသည့်အခါတွင်လင်းချိုသည်ရာရောလေလေတွင်ရက်ရင်တူသားများကိုပြောတယ်ကျိုင်းကောင်အောင်ကြတာကမှတက်တာအောင်မဲ့ကွာမူးတိကြလိုက်တာဘာမှမစင်းတော့ဘူးဒီနေ့တော့တို့လေပြောင်းရမှာမဟုတ်တော့ဘူးပင်းလေးရမှာမဟုတ်တော့ဘူးထိုညဒီစိတ်မကောင်းစရာညတညဖြစ်ပါသည်ဒီနေ့လုံးလုံးလွတ်ရတာကွာဘာမှမရလိုက်ဘူးအတူမှမကဲနိုင်တော့ဘူးထင်ပါရဲ့ဒီနေ့တော့ဝမ်းစာတော့ရှိမှာမဟုတ်တော့ဘူးသူ့ရရင်တောင်ကြားတဲ့တွင်တလုံးသေးသောအိမ်တွင်နေထိုင်ကြသူတို့ဤစိတ်ထဲနိုင်ကညှို့လင်းချက်တစ်ခုရှိသည်ရှင်မဘုရားသခင်အိမ်မိုက်မမှုဖြစ်သည်ပြတ်တော့ပြတ်တာပေါ့လေဒါပေမဲ့ဒီလောက်လဲစိတ်တက်မကြကြပါနဲ့ငတ်တည်တယ်မตายရဲ့လို့မရှိပါဘူးငတ်တည်တယ်မตายမရှိဘူးလို့တော့ပြောကြတာပဲလေထုံညတညအလုံးလင်းချိုသည်မျောလင်းချက်တစ်ခုကိုသာတွေးမိနေတော့သည်ရှင်မဘုရားသခင်အိမ်မိုက်မမှုဖြစ်သည်ဘုရားသခင်သည်လူတက်တော်အပေါင်းတို့၏စိတ်ထဲတွင်ရှိသည့်ဆန္ဒကိုသိမြင်တော်မူသည်မဟုတ်လောလင်းချိုသည်ရာတော့တွင်နွားလူယုံဖို့လောက်တာတည်တော်သူဖြစ်၏ညီတို့စာရေးရမည်ကိုမသိနောက်တနေ့မနက်လင်းဒီနှင့်လင်းချိုဒီစာရဆောင်ကိုကြိုးစား၍ရင်းနေသည်သူကိုဖျားသခင်ကမိုက်မတော်မူမည်ဟုသူယုံကြည်သည်ထိုစာမှအခြားစာမဟုတ်ပါဖျားသခင်တို့ပေးစာပဲဖြစ်ပါသည်ရှောက်ထားအပ်ပါသည်ဖျားယခုနှစ်တွင်မိသားစုငတ်ကြရတော့မိသားဖြစ်ပါသည်လေရာရောတွင်မူတီကြောင့်ပြတ်သွားသဖြင့်နောက်ထပ်ပြန်ဆိုင်ရန်ကောက်တက်မပေါ်မီဆက်တောက်ရန်အတွက်မူတီရာလောက်လိုပါသည်သူသည်စာကိုစာရိုက်ထဲတွင်ထွက်စိုက်ပေါ်တွင်ဖျားသခင်ထံပြေးရန်ဟုရေးပြီးစာထည့်ရန်မြို့သို့လာခဲ့သည်စာတိုက်မှဒစိကောင်းတစ်လုံးဝယ်ယူကပ်ပြီးတဲ့နောက်မှာစာကိုစာလိုက်ပုံးနဲ့ကိုထည့်ထားခဲ့ပါသည်စာပို့သမားသည်ထိုစာကိုတွေ့သည့်အခါရှင်မောကစာတိုက်ဖို့ကိုတွတ်ပြသည်သူတက်တဲ့တွင်ဖျားသခင်နှင့်လိစာတက်ထားသောစာတစ်စောင်ကိုတစ်ခါမှမတွေ့ဘူးခဲ့ပြီးသဘောကောင်းသည့်ခက်ခွာစာလိုက်ဖို့သည်ထိုးစာကိုမြင်သည့်အခါတွင်ခတ်တုခလန်ရှင်မိသည်ထို့နောက်ချက်ချင်းလေးနဲ့တော့ကစပွဲပေါ်တွင်တဖြည်းဖြည်းရရင်သူကမြတနာပါတယ်ကွာဖခင်တရားကိုအတော်ရတော်တော်ယုံကြည်ပုံရတယ်သူ့လိုယုံကြည်နိုင်တဲ့သူဖြစ်ခဲ့ရင်ဘလောက်ကောင်းလိုက်မလဲမသိဘူးသူ့လိုယုံကြည်ကြလိုက်တာသူ့လိုမျှော်လင့်ချက်မျိုးရှိကြလိုက်တာကြည်စမ်းမအောင်ဖခင်တခင်စီအကူတကြီးနဲ့စာနဲ့ပင်နေတော့ရေးပြီးတော့ဆက်တွေ့တာဝင်းကရင်မဖြစ်သည့်စာတစံကိုဖတ်ရင်ဘာသာတရားကိုင်းဆိုင်မှုကိုကြည့်ရစိတ်ပြတ်အားငယ်ခြင်းမဖြစ်ရ
တခုခုကူညီတင့်သည်ဟုစားတဲ့ပူကြီးသဘောရသည်သူရရင်စာကိုဖုံးဖက်လိုက်သည့်အခါသူစာကိုပြန်လင်စိတ်ကောင်းစေတနာကောင်းယုံမင်းရှိယုံစာရွက်ရှိယုံဖြင့်မလုံလောက်ကြောင်းကိုသူသဘောပေါက်လိုက်သည်တို့ရရင်သူဆုံးဖြတ်ချက်မပြောင်းပါစာတိုက်ပူကြီးသည်စာတိုက်အမှုတများထံမှငွေကောက်သည်သူကိုယ်တိုင်လည်းသူလစာဒစိတစ်ပိုင်းကိုထည့်သည်သူမိတ်ဆွေများကလည်းအလှူဒနာဖြင့်တက်နိုင်ကြလောက်ထည့်ဝင်ကြသည်တို့ရရင်တချီတဲတွင်ငွေတရားရဖို့မလွယ်ပါထို့နောက်စာတိုက်ပူကြီးသည်တဝက်ကြော်ကြော်ရှိသည့်ငွေစက်ကူများကိုစာအိတ်အိတ်တွင်ထည့်ပြီးလင်းချိုထံသို့ပို့လိုက်သည်စာအိတ်ထဲတွင်ဘုရားသခင်ဆိုသည့်စကားလုံးတစ်လုံးကိုသာရိုက်ပြီးတော့စာရထဲတွင်ထည့်ပေးလိုက်ပါသည်တို့ရရင်တချီတဲ့ဖြင့်ငွေတရားရဖို့မလွယ်ပါထို့ကြောင့်စာတိုက်ပူကြီးသည်တဝက်ကြော်ကြော်ရှိသည့်ငွေစက်ကူများကိုစာအိတ်အိတ်တွင်ထည့်ပြီးလင်းချိုထံပို့လိုက်သည်စာအိတ်ထဲတွင်ဘုရားသခင်ဆိုသည့်စာလုံးတစ်လုံးကိုသာရေးသားထားသည့်စာတရက်ကိုလည်းထည့်ပေးလိုက်၏နောက်တစ်နေ့တနင်္ဂနွေနေ့မနက်စောစောတွင်လင်းချိုသည်သူကိုယ်တိုင်စာတိုက်သို့ပေါက်လာကသူ့အတွက်စာရောက်ခြင်းရှိမရှိကိုလာရောက်၍စုံစမ်းသည်စာပို့သမားကိုယ်တိုင်ကထိုစာကိုလင်းချိုလက်ထဲသို့ပေးလိုက်၏စာတိုက်ပူကြီးမှာကကောင်းမှုတစ်ခုပြုလို့ရသဖြင့်ပီတိဖြစ်နေသူတဦးနေဖြင့်အတွင်းဘဝနေ၍လင်းချိုကိုလှမ်းကြည့်မိ၍ပြုံးမိနေတော်သည်လင်းချိုသည်စာအိတ်ကိုဖွင့်၍ငွေစက်ကူများကိုမြင်သည့်အခါမှာနည်းနည်းမှအဟားသင့်ဟန်မပြထိုအရာများကိုရလိမ့်မည်ဟုသူယုံကြည်ပြီးသားဖြစ်ဟန်နေတူပါသည်သူရရင်ပတ်စံကိုရွတ်တက်ပြီးသည့်နေ့အခါလင်းချိုသည်ဒေါပွား၍မဆုံးဖြစ်နေသည်ဖျားတခင်သည်ငွေအရေးမားနိုင်တာဒါမှမဟုတ်လို့ရှင်သူတောင်းတဲ့ငွေအရေးအတွက်ကိုလည်းငင်းဆန်ခြင်းပြုမိမဟုတ်လင်းချိုသည်စာတိုက်ပတင်းဝါနာသို့ရောက်ကာစာရွက်နှင့်မြင်ကိုတောင်းလိုက်သည်ထို့နောက်စာတိုက်ကောင်တာနှင့်ထိုင်ပြီးသူရေးမိအကြောင်းအရာကိုမျက်မှောင်ကုပ်စင်းစားရင်းစာတစောင်ရင်းနေသည်စာရေးပြီးသည့်အခါအပေါက်ဝတ်သို့သားကစိတ်ကောင်းတကောင်းဝယ်ပြီးတွေးဖြစ်ကတ်လိုက်ပြီးတော့လက်ဖြစ်ဒုံဒုံမီအောင်ထုလိုက်သည်စာတိုက်ပုံးထဲသို့စာရောက်သွားသည်နှင့်စာတိုက်ပုံးကြီးသည်စာတိုက်ပုံးထဲမှစာကိုယူ၍ဖက်လိုက်ပြီးစာရွက်တွင်အောက်ပေါင်းတိုင်းပါရှိသည်ရှောက်သားတောင်းဆိုသည့်ပတ်စံတို့နှင့်ငွေ80ကိုသာလက်ထဲရောက်လာပါတော့သည်။ကျန်ငွေများကိုဆက်လက်ပို့ပေးပါဗျာ။များစွာအသုံးလုပ်နေပါတယ်။တို့ရရင်ယခုတစ်ခေါက်ပို့လျင်စာတိုက်မှမပို့ပါနဲ့ဗျာ။စာတိုက်မှုခံများသည်လူလိန်လူကောင်များသာဖြစ်နိုင်သည်ဟုလင်းချိုဟူ၍ရေးသားထားခြင်းဖြစ်ပါသည်။